ဒီကနေ့အော်တိုဘာလ10ရက်နေ့မြန်မာစံတော်ချိန်မနက်8:73မိနစ်54စက္ကန့်အချိန်နေပြည်တော်မြေငလျင်စခန်းကနေအရှေ့တောင်ဘက်2182မိုင်ခန့်ကွာဝေးတဲ့မြန်မာနိုင်ငံပြည်ပမင်ဒါနာအိုဖိလစ်ပိုင်မှာငလျင်တစ်ခုလှုပ်ခတ်ခဲ့ပါတယ်။အဆိုပါငလျင်ဟာမက်ဂနီကျူ 9.4 အဆင့်ရှိအင်အားပြင်းငလျင်တစ်ခုဖြစ်ပြီးဖိလစ်ပိုင်နိုင်ငံအရှေ့တောင်ပိုင်းဒေသကိုဗဟိုပြုလှုပ်ခတ်ခဲ့တာပါ။ငလျင်လှုပ်ချိန်ဟာလူသွားလူလာများတဲ့အချိန်ဖြစ်နေတာကြောင့်ဒေသခံတွေစိုးရိမ်ထိတ်လန့်မှုတွေနဲ့ကြုံတွေ့ခဲ့ရတဲ့ဗီဒီယိုမှတ်တမ်းတွေဖိလစ်ပိုင်လူမှုကွန်ရက်မှာပြန့်နှံ့ခဲ့ပြီးလူအထိအခိုက်အပျက်စီးအခြေအနေကိုတော့အသေးစိတ်မသိရသေးပါဘူး။မနေ့ကအောက်တိုဘာလ9ရက်နေ့မနက်ပိုင်းကလည်းဖိလစ်ပိုင်နိုင်ငံမြောက်ပိုင်းလူဆုံကျွန်းပေါ်ဘာကူအိုမြို့နယ်မှာမက်ဂနီကျူ 4.9 အဆင့်မြေငလျင်လှုပ်ခတ်ခဲ့လို့စာတင်ကျောင်းကကလေးငယ်တွေဘေးလွတ်ရာကိုရှောင်တိန်ခဲ့ရပါသေးတယ်။ငလျင်လှုပ်ခတ်ပြီးဖိလစ်ပိုင်နဲ့အင်ဒိုနီးရှားနိုင်ငံတွေမှာဆူနာမီသတိပေးချက်တွေလည်းဒီကနေ့မနက်ပိုင်းကထုတ်ပြန်ထားသလိုဖိလစ်ပိုင်နိုင်ငံတောင်ပိုင်းမှာရှိတဲ့မင်ဒါနာအိုမှာငလျင်လှုပ်ခတ်ပြီးနောက်အသက်အန္တရာယ်ရှိတဲ့ဆူနာမီလှိုင်းလုံးကြီးတစ်ခုဖြစ်လာနိုင်ကြောင်းဖိလစ်ပိုင်ငလျင်အေဂျင်စီကသတိပေးထုတ်ပြန်ထားပါတယ်။ဖိလစ်ပိုင်နိုင်ငံရဲ့ဒေသအချို့မှာဆူနာမီလှိုင်းတွေဟာပုံမှန်ဒီရေမျက်နှာပြင်အထက်3မီတာ10ပေအထိရောက်ရှိနိုင်ပြီးအင်ဒိုနီးရှားနဲ့ပလောင်ဒေသမှာအမြင့်1မီတာအထိမြင့်တက်လာနိုင်တယ်လို့ Pacific Tsunami ဌာနကသတင်းပေးထားပါတယ်။ပထမဆုံးဆူနာမီလှိုင်းတွေဟာဒေသစံတော်ချိန်17:43မိနစ်မတိုင်မီရောက်ရှိလာနိုင်ပြီးနိုင်အနှင်းငယ်ကြာနိုင်တယ်လို့ဖိလစ်ပိုင်နိုင်ငံကတာဝန်ရှိသူတွေကပြောဆိုထားပါတယ်။